Minglava, Autobala Donze Yen, Nenna Senna, Changing Now Somya Shi Tai, the Renigo, Dinsa Bibame. And that is Soya letter, Sima Bana Wingi, Uso Wingaro, Pianle Lumia Laraba. Yawri Daima, Leu Bawe, Susuba, Gogaro, Nishi, Townani, Chama Kala Yaraba. She will mute a dreamer, my shilling that Pusori Puerti Garo, my sweet Taka Kayabido, don't they so dwarded the rain And Yama, Gagway the Puerigo, Tabin paid Jibido, Jose into a Tongrego, Dola Yedra, Ludan like it, the Rinugo, then Sabibame, General Drain out to November. But a mouse on the rain the bone in it, and Eddie Soya letter, Simage, Bana in it, Samu Winji Tana, Pidonzu Winji, Uso Winga, Audubala Nasashini, Nyawa in Chinga, Shamedi, a Jindangani, Pianle Lumia Lara Elu, Diaone Nisare, a Taiwan in Gani to sing. တရားရပါသူကတော့ကျမ်းမာရတော့ကင်ဆာဝေဒနာခံစားနေရပြီးတော့သူဆေးပုံမဲ့အတွင်းနဲ့အလုပ်ကတော့လုပ်နေရပါတယ်လွတ်မြောက်ခြင်းကတော့ဘာကြောင့်မလို့လှုပ်ပေးလိုက်တယ်ဆိုတဲ့အကြောင်းရင်းတော့ကျွန်တော်မသိပါဘူးလို့တရားရုံးနဲ့နှီးဆက်သူတူကရှင်းပြခဲ့တာပါအသက် 20ရှောင်းတဲ့ကွန်ပျူတာနဲ့ဆိုင်ယက်စရဏီမှာတွေ့ရှိကြရဆိုပြီးတော့မစ္စတာရှောင်းတဲ့အပါဝင်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်စီမံကိန်းဘန္ဒာရေးနဲ့စက်မှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးစိုးဝင်းဝင်ကြီးအောင်ဦးကျော်ဝင်းနဲ့ဒုတိယဝင်ကြီးဦးစက်အောင်တို့ကိုပူးတွဲတရားစွဲဆိုခဲ့ခြင်းပါသူတို့၅ဦးကတော့နေပြီးတော့ချုပ်တော်မှာရှိတဲ့အထူး
ပြန်လဲလွတ်မြောက်လာခဲ့ပါသေးတယ်။ ဆလိုက်ဗီဒင်ဆက်ပေ့ချင်တဲ့သတင်းကတော့အီယာဝီတိုင်းဒေသကြီးမှာလေးဦးပါဝင်စုစုပေါင်း၉ဦးကိုအကြံဘက်စစ်ကောင်စီလောက်ခံတထုံခရိုင်တရားရုံးကနှိမ့်ရှိထောင်းတန်းလေးချမှတ်လိုက်တာပါ။အီယာဝီတိုင်းမှာအမျိုးသား၃ဦးနဲ့အမျိုးသမီး၃ဦး၊မန္တလေးတိုင်းမှာအမျိုးသား၂ဦး၊ဖားအမျိုးမှာအမျိုးသား၂ဦး၊ပဲခူးတိုင်းမှာအမျိုးသား၂ဦးနဲ့မြောက်ပြည်မျိုးမှာအမျိုးသား၂ဦးကိုတော့အော်တိုဘာ
ပုံမှန်နဲ့အတူတူမိတ်ချခဲ့တာပါကိုရောက်တဲမှာကိုစော်မျိုးထိုက်ကိုသုံးဆက်သုံးနှစ်ချပြီးတော့ဂျန်နယ်လူရှေ့ရကူတော့၂၃နှစ်စီအမိတ်ချမှတ်လိုက်တယ်လို့သိရတယ်ချုပ်ရဲ့ရှော့ရဲ့ခန်းဆန်းခွေရမရတော့မသိပါဘူးလို့ရှယ်တိုင်ဝိုင်းနဲ့နှိစက်သူတွေကဆိုတာပါကိုစော်မျိုးထိုက်ပါဝင်းနေ့ရှေ့ထောင်နဲ့ချမှတ်ခံရသူကိုကူတော့၂၀၂၂ခုနှစ်မလ၁၈ရက်နေ့ကဖမ်းမြို့ပေါ်မှာလက်န
ကျင်းချခံထားရသူတွေပါအဲ့ဒီကိုကိုတော့ပုံမှန်49ကကြီး59ကကြီးစကိုးစပုံမှန်နေနဲ့စစ်ကောင်စီလောက်ခံတထုံခရိုင်100ရုံးကထောင်နဲ့ချမှတ်ခဲ့တာဖြစ်တယ်လို့ရဲတိုင်းဝန်းနဲ့နေဆက်သူတွေကပြောဆိုလာတာပါလက်ရှိမှာတော့ထောင်နဲ့နှစ်ရှိအမိတ်ချမှတ်ခံရသူကိုကိုတော့မုံပြင်းနဲ့ကြိုင်မျိုးအကျင်းတော်ကိုပို့ဆောင်ထားတာပါ နောက်ထပ်အနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းတိုင်းဒေသကြီးရွှေဘိုမြို့နယ်ပန်းလိုင်ကျွရမှာပြူစောဒီဒီကိုမိုင်းဆွေတိုက်ခိုက်ခဲ့ရမှာ3:35နဲ့ညနေ9:00အချိန်ကစိုင်းငယ်စီးနဲ့ပြူစောဒီ9ဦးကဒလန်ရဲဘော်တွေထောင်ထားတဲ့မိုင်းပွိုက်ကိုလာရောက်ဖြုတ်နေစမှာအနီးမှာရှင်ပြီးတော့ထောင်ထားတဲ့မိုင်းဖြစ်ဖောက်ခွဲတိုက်ခိုက်မှုတွေလှုံ့ဆော်ခဲ့တာပါ တပွိုက်ကိုအာယုံဆိုင်ဖြုတ်နေတဲ့အချိန်မှာကဲ့ရဲ့တပွိုက်ကိုဖောက်ခွဲလိုက်တာပါဒေသတော်တဲ့အလောင်းတွေကိုတော့နောက်မှလာကောက်ကြတာတယ်လို့အရာတော့ပကပဖပြန်ကြိုက်တာဝန်ခံကမစ်စီမာကိုရှင်းပြလိုက်တာပါဖောက်ခွဲတိုက်ခိုက်မှုတွေကြောင့်3:30မိနစ်တော့နှစ်ဦးကတော့ထွက်ပြေးလျှောက်သွားပြီးတော့အလောင်းတွေကိုတော့နောက်မှနဲ့ဆော့ဆော့မှလာရောက်ကောက်မှုတွေရှိခဲ့တာပါပန်းလိုင်ကျေးရွာမှာစစ်ကောင်စီတပ်
ရှုမှုတွေလှုပ်ဆောင်လို့ရှိတယ်လို့ပြန်ကြိုက်တာဝန်ခံကထပ်မံပြောဆိုလိုက်တာပါအဲ့ဒီတိုက်ခိုက်မှုကိုတော့ငကားနေတက်ခွဲ
ရာတော်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ရွှေမင်းသားတပ်ခွဲဝက်လံမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တို့မှပူးပေါင်းလှုပ်ဆောင်ခဲ့ကြတာပါ။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းတိုင်းဒေသကြီးတနင်္လာမှာနေထိုင်တဲ့ဒေသခံမိသားစုတစုကနိုင်နေစစ်စိုးကြပီရဲ့အညာဒေသတပ်ခွဲကိုထမင်းဖိတ်ကျွေးပြီးတဲ့နောက်မှာတော့ကျောက်စိမ့်တွဲ၃တွဲကိုတော်လိုင်းအတွက
General Loshani Dago, Mintu, Jati, Midasu, Zuga, Tamila Sababo, Pedro Tabare, Tore Chema Druma, Shire, Chau Senego, Tobja Laraba, Tarega, Camaro, Tapego, Kubo, Subido, General Nene, and all Tabare, Druma Shire, Trinis, Sarigo, Tola, Edra, Tewin, Edra, Miazwa, Wanda, Yabarelu, 96, Soja, Pidia, and Yadi, that Quema, Guzia Linga, Missimago, Pija Keraba, and Yadi, that Midazuga, Ludankere, Chau Seno, Tongue, Gagueta Puega, Lacan, Yayu, be a Namaro, Mela Massanine, Pidurigo, Pianle, Yang Chabido, Widapine, Pianle, Nayan, Sizini Raba, Mela Majamming Widapi, Pian Pianle Ponsame, Lojaya Maba, the Ladon Pian, Lobame, Shalang with Jerry Gudo, Lena Kaya, Mijo, Pitimuda, Juya Barel, Guzia Linga, Shimbia Kedaba, New Dolaine to Baupala Kere, Nanisit Soja Pidia Tapuega, Tau Mayma, Chayu Tapque, Name Saturday, Dutan Kabid, Namaro. And now they got the Queguro, August last Satoyanima, Tama, Poesy Moody, Low Song Keraba. Hogaba, out of Balat, those a yen in Yena Sena, Chaining now Songa Shita, Drenigo, General Mizzima, Wayne of the Yanga, Navy Dot in Sabigiraba. Mabina Mani Tainet, Miba Bidu Golo, Pienne, Ginshin, Jama Jabazi.